Philippine Nangan Drema, Chopto Yadi, Nikalare Dre. Chodomi Dazu, Angie, Satamilian Joha, Tanshin, Yella Lamina, Mukiala Nami. Yaka Pichon Tweet Layana Nello, Tamara Fadina, Marcus Juniaga. Melan said Toyane Mapiokevare. Muro Manila Ma Chimpare, Chow Jamia, Water, Philippine Nila Kane, Piabwe Drema. Tamaraga, Nangan Nene, Dibianago, Pishin, I mo. Kim Media, Ye Siman Kanque Munibin Yare, Tessina Melo, so Keraba. Philippine Nangaha, me out Yelago, Miko Niabi. Apoyan Yelama, Pumu, Common, Sima, Kanquemu, Pian Lopo. Ye tans and Senatrego, Tomia Losomolo at the low. Toma Dale, Lurain Tautona, I met Yerego, P and Ima, Pietelo, Tamaraga Pioare. Amyoda Ye Yemye Pope, Musound writer, Doctor Siviloga. Philippine Nangada, Satamilian Ha. Matan Shen at Yerin, Mietwe, Yegan Rene, Mo Yerego, a Yem Yubi, Ye Ya Unirelo, Pio Chabi, Thonya at Jamawe, Mr. Marcus Yem Machaka Topola Rapipare, T Kangana Ha, Soya Poyet, now Sonya at Chella Dreya, Natana Sekuni at Dren Shikere, Philippine Luye, Nasat Chow Dadama Tongo Million Yet, Tawat Niva Pitelo, Tiaware, Lashi at Chemaro, Manila Tongbat Mune at Chone. ကဘိုက်ခိုင်ရင်ဒေသန္တရတို့မှာရေပေးဝင်မှုတွေဖြတ်တောက်ထားတယ်လို့လည်းသိရပါတယ်ဖိလစ်ပိုင်နိုင်ငံဟာလူဦးရေအလင်းမြန်တိုးပွားလာမှုနဲ့အားနည်းတဲ့အုပ်ချုပ်ရေးစနစ်တွေအပါအဝင်တချို့သောအချက်တွေကြောင့်ပြည်သူတွေကိုတန်ရှင်းတဲ့ရေပေးဝေနိုင်ဖို့ရုန်းကန်နေရတာဖြစ်ပါတယ်အမျိုးသားစီးပွားရေးနဲ့ဖွံ့ဖြိုးတိုးတက်မှုအာဏာပိုင်နေတာရဲ့2027ခုနှစ်အစည်းအဝေးခန်းစာမှာတော့နိုင်ငံရဲ့
ဖိလစ်ပိုင်နိုင်ငံအတွင်းမှာရရှိနိုင်တဲ့ရေအထောက်ပံ့ဟာအလင်းမြန်တိုးပွားလာတဲ့လူဦးရေနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုဖြေရှင်းမပေးနိုင်ဘူးလို့လည်းပြောထားပါတယ်။မစင်စွန့်တာလူအညစ်အကျင်းနဲ့ရေစိုးစီမံခန့်ခွဲမှုစွန့်ပြစ်မှုတွေမှာပင့်တော်တာမရှိတဲ့အတွက် တချို့သောဧရိယာမှာရှိတဲ့အပေါ်ယံရေလွှာနဲ့မြေအောက်ရေလွှာဟာညဉ့်ညမ်းမှုတွေကြုံတွေ့နေရပြီးဒီအလေးထားတွေကြောင့်ပဲလူတို့အနေနဲ့ရေကဖြစ်တဲ့ရောဂါတွေကြုံတွေ့နေရတာဖြစ်တယ်လို့လည်းနိဒာကပြောပါတယ်။မစင်စွန့်တာလူအညစ်အကျင်းနဲ့ရေစိုးစီမံခန့်ခွဲမှုနဲ့စွန့်ပြစ်မှုတွေမှာသင့်တော်တာမရှိတဲ့အတွက်တချို့သောဧရိယာမှာအပေါ်ယံရေလွှာနဲ့မြေအောက်ရေလွှာတွေဟာညဉ့်ညမ်းနေရပြီး ဒီအလေးထားတွေကြောင့်လူတို့အနေနဲ့ရေကဖြစ်တဲ့ရောဂါတွေကိုကြုံတွေ့နေရတာဖြစ်တယ်လို့နိဒာကပြောပါတယ်။တရမဝယ်စီးမြင်ချိုးဖောက်တဲ့ဆောင်ရွက်မှုတွေနဲ့ရေပေးဝေမှုနေရာကိုညဉ့်ညမ်းမှုတွေယိုစိမ့်စေတဲ့ပိုက်လိုင်းတွေကိုထိန်းချုပ်တာလို့မျိုးလုံလောက်ပြည့်မြည်မှုမရှိတဲ့ရေစီမံခန့်ခွဲမှုအလေးထားတွေကြောင့်ဖိလစ်ပိုင်အစိုးရဟာဝေဖန်ခံနေရတဲ့အပြင်ဒီပြဿနာတွေဟာပိုမိုဆိုးရွား
kong zong ye si man kan kwe mu shi de. Isri nangan go uba ma baby. Philippine nangan ne ne, the cha nangan re ye. A kong zong le ta re go a tu yu po lo at de lo. Tamara Marcos Junior ga pyo ke ma re. General omyo mya ba di ta dengo de straight time ma minyan ko ka den sa pe ta wa re.